မရွှေရန်ကုန်မီဒီယာကနေရန်ကုန်မြို့တော်မဟာဒကြံဗဟိုမန်းနဲ့တိဆောင်နေမှုမြို့တော်ဝင်စစ်စစ်ရဲ့တင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီပင်သာယာရေးဝင်ကြီးရန်ကုန်မြို့တော်စီပင်သာယာရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးဘိုဒေဟာဒုတိယမြို့တော်ဝင်အတွေ့ရမှုကော်မတီဝင်များနဲ့သက်ဆိုင်ရာတာဝန်ရှိသူများလိုက်ပါလျက်မတ်လ23ရက်မနက်ပိုင်းကမြမတက္ကရ1383ခုနှစ်ရန်ကုန်မြို့တော်မဟာဒကြံဤသပင်ပွဲတော်အောင်မြင်စွာကျင်းပနိုင်ရေးအတွက်ဗဟိုမန်းနဲ့တီဆောင်နေမှုကိုကြည့်ရှုစစ်ဆေးပြီးရေကစားမှတ်တမ်းများကြံခါရေးအတွက်မြမရင်ကျေးမှုကိုဖော်ညွှန်းနေအမှုရရအစဉ်အပြေများထည့်သွင်းတီဆောင်ရန်မှာကြပါရယ်မြမရွာရင်ကျေးမှုမဟာဒကြံရေသမင်ပွဲတော်အားကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်နိုင်ရေးအတွက်နှစ်နှစ်တတိုင်းကျင်းပပြုလုပ်ခြင်းမရှိခဲ့တော့လဲအခု2022ခုနှစ်မြမတက္ကရ1383ခုနှစ်တွင်ပြည်လဲကျင်းပပြုလုပ်နိုင်ရေးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့လက်ညှိုးမှုနဲ့ရန်ကုန်မြို့တော်စီပင်သာရေးကော်မတီမှစီစဉ်ဆောင်ရွက်လျက်ရှိကြောင်းနဲ့မြမရွာတကြံကိုရင်းရကပြောင်းပွဲများတိုင်းရင်းသားရွာရင်ကျေးမှုအကပြောင်းပွဲများရုပ်ရှင်နဲ့ဂီတပညာရှင်များတပင်ပညာရှင်များရဲ့တင်ဆက်မှုများအပြင်လမ်းလျှောက်တကြံကိုလည်းထည့်သွင်းခြင်းမှာဖြစ်ကြောင်းသိရပါဗျ။ဒီသတင်းကိုတော့သွင်းမောင်မောင်နဲ့မိုးမြင့်မောင်တို့ကပေးပို့ထားဖြစ်ပါရဲ့ရှင်။